ဆေးရုံတီထွင်မှုမှာရှေ့ပြင်းနေတဲ့ဂျပန်နိုင်ငံမှာတော့ရှေ့ပြင်းနည်းပညာတီထွင်မှုဆိုင်ရာပြပွဲကိုအောက်တိုဘာလ15ရက်နေ့ကနေ17ရက်နေ့ထိကျင်းပခဲ့ပါတယ်။လူတွေရဲ့ဘဝကိုပိုပြီးတော့အဆင်ပြေလွယ်ကူအောင်လို့အထောက်အကူဖြစ်နိုင်မယ့်ဖန်တီးမှုတွေပါဝင်ထူးခြားတီထွင်မှုတွေကိုလည်းပြသခဲ့ပါတယ်။ဗီဒီယိုသတင်းနောက် Arash Arabasadi ပြပွဲသတင်းနောက်ကတော့မမ်ဆူမြတ်မောင်ကပြပြပေးပါလိမ့်မယ်ရှင်။ ဂျပန်နိုင်ငံမှာနောက်ဆုံးပေါ်တီထွင်ဖန်တီးမှုတွေကိုခင်းကျင်းပြသတဲ့ဆီယာတက်ရှေ့ပြင်းနည်းပညာကုန်စည်ပြပွဲကြီးမှာအခုနှစ်ထူးထူးခြားခြားတွေ့ရတာကတော့အထစ်အတွေ့ကိုခန်းစားနိုင်တယ်လို့ဆိုတဲ့ဆက်ရုပ်ပါအိမ်မှုကိစ္စတွေကိုလုပ်နိုင်တဲ့ဆက်ရုပ်တွေပေါ်နေပေမဲ့ရှယ်ဒိုဆိုတဲ့ဒီဆက်ရုပ်ကတော့အတွေ့အာရုံကိုပါသိရှိခန်းစားနိုင်တာကြောင့်လုပ်ငန်းတွေကိုပိုပြီး
We think that giving robots a really good sense of touch. Sayo dui lenyo thai dui go lu re lo ba atwei ayon khan sa nai aw lou pe bi tu ro thi twei ni da ba le so ra na le aw lou pe lai nai ne atwei di sayo dui po bi atong win la de lo chano ro tin ma de Siatech she pye ni pinya kong si pya bwe ji go Tokyo myo pinna ga convention center ji tuku ma chin ba ra ba di ne ma 20 shi twa bi phit de pya bwe ji ma လူတကိုယ်တည်းပြန်နိုင်တဲ့ယင်းလို့ရှေ့ပြေးတီထွင်မှုမျိုးစုံကိုတွေ့ရနိုင်ပါတယ်။ကပောက်မှာပြန်တန်းနိုင်တဲ့ဆက်တွေအမျိုးစုံရှိပါတယ်။ဒီပြန်တန်းစနစ်ကတော့ကပ်ဘေးတန်ကြောင့်လမ်းပန်းဆက်သွေးခက်ခဲနေတဲ့အချိန်မျိုးအတွက်ဆိုပိုးပြီးတော့တုံးဝင်နိုင်ပါတယ်။အဲ့ဒါကြောင့်မလို့အဲ့လိုမျိုးဆက်မျိုးကိုအားပြအောင်လို့ကျွန်တော်တို့ကတတ်နိုင်သမျှတွန်းအားပေးလုပ်နေပါတယ်။ ကုန်းစည်းပြပွဲကြီးမှာရှေ့ပြေးတီထွင်မှုအသက်အဆန်းတွေအများကြီးကိုတော့တွေ့ရပါတယ်ရှင်။